เออปีหน้าจนเนเน่อุ๊ยไปอ้าတော့จนอตောက်ซ้าเลยเนเน่ชื่อเนี่ยได้จะป่วยเนี่ยอ้าไม่ใช่อูเปลี่ยนพี่ก็တော့กูต้าตะมี้ก็ตောက်สีจินบ่มาเลยสู้ล่ะเนี่ยกูเนี่ยเท่จังสู้บ่อูสู้บ่อูอ่ะอเมียน่าเล่นมุชื่อบ่าจนโกไดอดิกอดิเตียชื่อบ่เว้ยจนโกไดอดิกตောက်ซ้าพี่ลุงเหงตบซอว่าตောက်ซ้าพี่ตุ๊เมียโอ้ว่าไม่ผิดบ่ว่ะเว้ยอันเนี่ยไม่ปุ๊บโหเนี่ยไม่ยึดผู้ไม่ยั้นผู้ด่าบ่เว้ยตุ๊เมียตัวไม่ที่ไก่บ่ว่ะဟုတ်เออဆရာဟိုဘာကူညီရမလဲဆိုပြီးတော့လိုက်လာပြတာပါဟုတ်နည်းနည်းလေးပြိမ်သွားတော့เออပြိမ်နာကျွန်တော်နည်းနည်းဥပ္ပယပိုင်းအားတော့ကျွန်တော်အတောက်စားလေးနည်းနည်းရှိတယ်ဆိုအရင်ကမရှိဘူးလားတောက်စားရှိပါတယ်ကျွန်တော်အရင်တော့လည်းပြောပြဘူးပါတယ်ဟုတ်စပင်းရောညက်လိုက်တာလားဟုတ်တယ်စပင်းညက်လိုက်တာလည်းပါတော့ပေါ့ဟုတ်တက်သားလေးတို့ညပိမ်ပေါ်လို့ရှိရင်ပိမ်ပွဲတွေကြောက်ဘူးလေအသိကပွဲနေရတာအာမဆိုင်ဘူးမဆိုင်မဆိုင်ဆိုင်ဦးအခြေတွေနဲ့တိတ်ဟောမရှိဘူးတိတ်ခေါင်းထဲမှာတိတ်မရှိဘူးတော့လေကိုယ့်ကိုကြိုးစားတော့မဟုတ်တော့တောက်စားဖြစ်နေအကြောင်းလေးလည်းပြောပြလို့ကြာဟာဆိုင်ဦးဒါဟိုဟာတငငချင်းအပေါင်းအသင်းနဲ့စုံတဲ့ခါမျိုးပေါ့ဒီလောက်ပါပဲပြောရွှေမင်းနဲ့ညတငငချင်းတွေဝင်းနေရှိတော့ဟိုတောက်ဖြစ်တာပါဒီလောက်ပါအဲ့လိုကိုယ့်အလိုမျိုးတောက်ကဆားရအောင်ကိုယ့်ကကိုလေးပြောတယ်ကြိုက်အဲမပြောပါဘူးမပြောပါဘူးဟုတ်စူပါလိုက်တော့တာမတောက်ပါဘူးဒီကောင်ရောနေကြီးညာပြတော့လေဒါလေးရလို့ဖြားနေတယ်လေးပြပြလို့ပါအဲအကိုကတော့ငြိမ်းနေတယ်ဆိုတာကတော့ तू ကတော့ तू ခရတရားဘက်ကလည်းတပိုင်းပြီးတော့ तू ကလည်းနဲ့ तू ဟိုတချို့ဘယ်ပြောမလဲဟိုကွဲလေးတွေလည်း तू ဆိုဖြစ်တယ်ပေါ့ကျွန်တော်တော့ငြိမ်းနေဆိုတော့ကျွန်တော်ဒီဘက်မှာဆရာနဲ့ပတ်သက်ပြီးတော့နောက်ထပ်ဇလန်တို့လေးရိုက်ဖို့အတွက်ကိုဟိုဘယ်ပြောမလဲနည်းနည်းလိုက်ပြီးအားဆိုင်နေရတာပေါ့လေဟုတ်ဆရာ့ဆောင်ဖက်ကဒီဇိုင်းမတော်တော့ပါလားဟုတ်ကဲ့ကျောဆောင်ဘက်ကဒီဇိုင်းမတော်တော့မှာဗျဟုတ်ဘလော့ဒီတို့တက်မှုရှိလားလေဘလော့ဒီတို့တက်မှုရှိလဲဆိုတော့ကိုယ့်ကိုယ်တော့အားမရသေးဘူးဗျအားတော့မရသေးဘူးဟိုကိုယ့်ကိုယ်အကောင်းဆုံးဖြစ်အောင်တော့ပို့ပြီးစ조사မယ်ဗျဟုတ်တောက်စားရီအရှော့မှုရှိတာစဉ်းစားထားတယ်အရှော့မှာပေါ့ဒါကတော့ရှော့မှာပေါ့ဒါမဲ့လူငယ်ဆိုတော့လေလူငယ်သဘောတဘာဝပေါ့အခုအမေတို့ကဘာလို့လဲဒီမှာလာနေလားအင်းအရင်ရက်ကတော့လာနေတယ်ဗျဟိုအခုရက်ကတော့အမေလည်းသူမီးကိုလွမ်းတော့ခဏပြန်လိုက်ပို့တာဟုတ်ကဲ့တော့ကတော့ကလေးဘယ်ရောက်ကင်းထားလေးအမေကဘာလဲ sprite လုပ်နေစမှာမသိဘူးအေးဥစားနေတယ်ဟုတ်ဒီပြပြပေးအောင်လို့လေးရဲ့တိုင်းကြီးဟောဒါအမေကိုချစ်လို့ sprite လုပ်ပေးတာပါအမေလည်းဖုန်းလိုအပ်နေတဲ့အတွက်ကြောင့်မလို့ sprite လုပ်ပေးတာဟုတ်ကဲ့အမေရဲ့ပီတီလေးတွေရောဘယ်လိုလေးရောအမေပြောရင်ကဘာကြီးကလုံးဝပြည့်စုံသွားပြီလေဒါပါပဲဟုတ်အခုနဲ့အကိုရဲ့နေပါလားအမေကိုစစ်ချမ်းတောင်ပြေးနိုင်လားအတိအကျပြေးနိုင်လားသူ့ရဲ့လူရဲ့ဆက်လေးတွေကိုပြပြပါအောင်အဲအကိုထက်မကြော်ရင်တော့မရော့စရာဘူးပေါ့ဟုတ်အဲ့လိုလေးပေါ့အမေကိုပြောထားမယ်ဂျေဆုဆက်နိုင်အောင်ကြိုးစားမယ်ပေါ့ဟုတ်ဘယ်ရောက်တာကိုတောက်တာစားနိုင်ပါလို့စိတ်ကလေးမှာပါလားဘယ်ပါမလဲဘယ်မိပါတော့ကိုသားသမီးကိုတောက်စီကျင်ပါမလဲစူလာနေရကိုလေးထိတ်စူပါဦးစူပါဦးဟိုအမေကနားလည်မှုရှိပါတယ်ကျွန်တော်ကိုယ်တိုင်အဓိကဒီတရားရှိဖို့ပါပဲကျွန်တော်ကိုယ်တိုင်အဓိကတောက်စားပြီးလူငယ်သဘောတော်ကတောက်စားပြီးသူများဟိုဟာမဖြစ်ဖို့ပါပဲအန်လည်းမပြုတ်ဖို့နဲ့မရစ်ဖို့မယမ်းဖို့ဒါပါပဲသူများတို့မထိခိုက်ဖို့ပါပဲဟုတ်အမေကဒါသားနှစ်ယောက်ဆိုလို့ရှိရင်ဒါသားရှိလို့ကိုစိတ်ပူတာဒါမှမဟုတ်ဒါသူများကိုပြောစိတ်ပူတာလေးရှိတယ်နှစ်ယောက်စလုံးတော့စိတ်ပူမှာပါပဲနှစ်ယောက်စလုံးတော့စိတ်ပူမှာပါပဲဒါပေမဲ့အကိုကျတော့နည်းနည်းရိုးတဲ့တော့ကြောင့်မလို့သူ့ကိုတော့နည်းနည်းပို့ပြီးတော့စိတ်ပူမယ်ထင်တာပဲဟုတ်အကိုနဲ့ဟောသူပြန်လို့ပြန်ဘယ်လိုလေးတွေ့လို့ကိုမရအောင်အဲကိုနဲ့ကတော့သူရိုက်မဲ့ချင်းလေးတွေမှာပဲဟိုပေါင်ဝင်ရရင်တော့ဒါအတူတူလောတယ်တော့ကိုကတရုတ်ဆောင်ပိုင်းအကိုကအဆိုပိုင်းနဲ့အဲဒီလိုမျိုးလေးတော့တွဲလို့ဖို့တော့ရှိပါမှာပါဗျဟုတ်ဟိုပြောင်းလုံးကလေးဒါဆိုတော့တရုတ်ရှိနေတဲ့ဆိုတဲ့ခါကျတော့အဆိုပိုင်းနဲ့ပတ်သက်လို့ရှိရင်သူစီရတာမရှိပါဘူးဘလို့လေးရောမချက်ပေးလို့အခုချိန်ပါလေဟုတ်အခုချိန်မှာတော့ကျွန်တော်ဒီတရုတ်ဆောင်ပွဲအပိုင်းကိုအရင်သွားနေတာဖြစ်တဲ့တော့ကြောင့်မလို့ဟိုအဆိုပိုင်းနဲ့ပတ်သက်ပြီးတော့အကိုအဲ့လို comment ပေးတာမျိုးတော့တိတ်မရှိသေးဘူးဗျဟုတ်ကျွန်တော်ဒီဘက်အသေးဆောင်ပိုင်းကိုပဲကျွန်တော်ဒီဇိုင်းမမက်နဲ့ကျွန်တော်အရင်သွားလာနေတာဆိုတော့လေဟုတ်ခေါင်းလေးရောအခုဆိုရင်ဒါတင်တဲ့တက်တယ်အသေးဆောင်ပိုင်းကိုပဲဒီဇိုင်းမမက်သွားနေရဆိုတော့လေဒီပိုင်းကိုခုအတွက်ကိုအားသက်နေဟိုကိုနဲ့ live ဖတ်တယ်လို့ဒါကိုကိုသုံးသက်နေတာအဲဒီကကိုယ့်ရဲ့ပင်ကိုတာပေါ့ပင်ကိုဇိုက်ပေါ့ပင်ကိုဇိုက်နဲ့ပတ်သက်ပြီးကိုယ့်ရဲ့နေမှုထိုင်မှုနဲ့ပတ်သက်ပြီးတော့ဒါကိုယ့်ရဲ့ဟာမေဂျာအရင်မေဂျာဟိုအသေးဆောင်ပိုင်းကိုပဲကိုကအရင်ဒီဇိုင်းမမက်နဲ့သွားအောင်လို့ဗျဒါဆိုချစ်ပေးကြတဲ့မိသားစုတွေနဲ့စကားလဲစပါ။ကျွန်တော်တို့အားမိသားစုကိုချစ်ပေးကြတဲ့မိသားစုတွေအားလုံးလည်းကျမ်းမာပါစေချမ်းသာပါစေ။ကျွန်တော်မှတော့ရင်းနှော်လေးတွေရှိရင်လည်းနားလည်ပေးပါဖြည့်စွက်ပေးပါ။ဟိုလိုအပ်တာလေးတွေများရှိရင်လည်းပြောပြပေးပါတင်ပြပေးပါလို့ကိုယ့်ကိုယ်အရင်နဲ့အားလုံးကျေးဇူးတင်ပါတယ်ဗျာ။